ကင်းဘီနယ်ဖမ်းမြို့နယ်ရှိစစ်ကောင်စီမက်စီတာကိစ္စကန်ကိုဒီနေ့ဧပြီလ24ရက်နေ့မနက်ပိုင်းမှာကင်းမြို့သားလူမျိုးရေးတပ်မတော် ဘူပေါင်းတပ်ဖွဲ့ကဒီနေ့ဧပြီလ24ရက်နေ့မနက်6:00ခန်းမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးနိုင်ဝက်တွင်စကန်သိမ့်ပိုင်နိုင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဂိတ်စကန်သိမ့်ပိုင်မှုဖြစ်စဉ်တွင်စစ်ကောင်စီတပ်သား5ဦးစကန်တွင်တေဆုံးခဲ့ပြီးဆယ်ဦးမှာဂိတ်စကန်ကိုစွန့်ခွာထွက်ပြေးလူမြောက်သွားတယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။စကန်တိုက်ခိုက်သိမ့်ပိုင်မှုမှာစစ်
Masira Giskenha, KNU Ocho Nemi, Tama Dine, Tama Najama, Disautabi, Checha Jare, Giskan Kupitlu, Kida Bidurigu, Sisira, Madia Pansi Neseda, Secondary Koyuga, Ludara in Bilo Darigo, Julunide, Giskan Kupitelu, Subare. Masira Giskan, Thinbai, Taibuego, KNA Buang Tabuema, Tatongriang, KNA, and Madi, Tama Bua, Yungtai Mu Boji, Soyan Bone. Mutra crying, Kianani, Dayin, Diane, Du, Dayimu, Boy, Bodoro, Usound up, Shibi, Bubang Tapoyka, Tikamum, Shiu, look, and you got Toby and Havari.